ပိုင်ပိုင်ချာချာညာတပရိညာနဲ့သိသည်အဲ့ဒီဝိသုဒ္ဓိနှစ်ပါးအထက်မှာမေဃမေဃညာနာတဒနာဝိသုဒ္ဓိပတိပဒာညာနာတဒနာဝိသုဒ္ဓိဆိုတဲ့အဲ့ဒီဝိသုဒ္ဓိနှစ်ပါးရဲ့နေဆေဘာသောဝိပဿနာဉာဏ်ပညာတို့ဖြင့်ဒီခသိဥဒုံအလုံးစုံသောတေဘုမကသက္ကာယတရားတို့ရဲ့မမြဲတဲ့သဘောရှင်းရတဲ့သဘောအဆိုးမပိုင်တဲ့သဘောကိုနစ်နစ်နောနောဆုံးဆုံးဖြတ်ဖြတ်သိတဲ့ပိုင်ပိုင်ချာချာသိတဲ့တိရဏပရိညာဝိပဿနာ7ပါးဉာဏ်7ပါးဖြစ်နေရင်တိရဏပရိညာဖြစ်အဲ့ဒီတိရဏပရိညာအဲ့ဒီအစဉ်ဖြစ်နေတဲ့အခဏမှာတိရဏပရိညာအလုံးလွတ်နေတဲ့ခဏမှာအဲ့ဒီယောဂဝဆရာပုဂ္ဂိုလ်မှာဒုက္ခဝေဒနာဖြစ်လေဒုက္ခဖြစ်လေဥပေက္ခဖြစ်လေဖြစ်တိုင်းဖြစ်တိုင်းသောဒုက္ခဒုက္ခဥပေက္ခကိုအနိစ္စဟုအဖန်မှန်ရှုရဝိရာဂဟုအဖန်မှန်ရှုရနိရောဓဟုအဖန်မှန်ရှုရပတိနိစ္စကဟောဝေဒနာရဲ့ဝေဒိယနာသဘောလွတ်သွားပါပခိုးလို့အဖန်မှန်ရှုရအဲ့ဒီလိုဝိပဿနာအခိုက်ကတော့ယုံနံတို့ရဲ့အနိစ္စဝိရာဂနိရောဓပတိနိစ္စကကိုရှု၍မှတ်ဉာဏ်ကြတော့ဝိရာဂကိစ္စသိတိအားဖြင့်မှတ်ဉာဏ်ဟာအာယုံပြုတာကနိဗ္ဗာန်ကိုအာယုံပြုတယ်မှတ်ဉာဏ်ကြတော့ကိစ္စသိတိအားဖြင့်ယုံနံဓမ္မတို့ရဲ့အနိစ္စသဘောဒါကိုလေသိပြီးသားဖြစ်ရှုပြီးသားဖြစ်ယုံနံဓမ္မတို့ရဲ့အဲခယဝိရာဂသူ့သဘောကုန်ခတ်သွားခြင်းဆိုတဲ့ဝိရာဂပြီးတော့စင်စစ်ရာဂကင်းရာဖြစ်တဲ့နိဗ္ဗာန်ဒီဟူသောဝိရာဂအဲ့ဒီနှစ်ပါးကိုလည်းပဲကိစ္စသိတိအချင်းမေခဏမှာရှုအဲနိရောဓာနုပတိတတိနိဒောကနုပတိအနေနဲ့နေခဲ့လို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကသင်္ခါရလောကမှာဘယ်သင်္ခါရမှမတတ်မဲ့တော့ဘူးမဆွဲလန်းတော့မဆွဲလန်းရင်တဏှာနဲ့ဘယ်လိုနည်းနဲ့မှမတတ်တော့မတတ်မဲ့တော့ဘူးမတောင့်တတော့ဘူးတဏှာနဲ့မတောင့်တရင်ဘဝဂါမိကံကိုမပြုတ်တော့ဘူးတဏှာနဲ့သမုဋ္ဌေဒဗဟံဖြင့်အမြင့်ပြတ်ပင်ဏကြီးဖြစ်လို့ဒီတဏှာနဲ့မတောင့်တရင်အဲ့ဒီပုဂ္ဂိုလ်ဟာပြိဋ္ဌာပြိဋ္ဌာစံရော့တယ်ယဟန္တာဖြစ်ကြော့တယ်အရဟတဖူပေါက်ရောက်တော့တယ်သံခိတ္တနာတဏှာအခိနာသဝပုဂ္ဂိုလ်ရဲ့ပုပ္ပဘာကပฏิပဒါကိုမြတ်စွာဘုရားအကျဉ်းမေးလို့အကျဉ်းချေတာဒါဖြင့်ယေဝိပန္ဒနာဘူမိသမ္မတနာစာရခေါ်တဲ့သမ္မတနာဉာဏ်ရဲ့ကျင်းလီချက်စမ်းရာယုံနာနှစ်ပါးရှိတယ်ယုံနာနှစ်ပါးနဲ့မှမကျေနပ်သေးရင်ခန္ဓာ၅ပါးခန္ဓာ၅ပါးနဲ့မှစိတ်ထဲအာမရသေးရင်အာယတနာ၁၂ပါးအာယတနာ7ပါးနဲ့မှအာမရသေးရင်ဓာတ်38ပါးတရားသာရအောင်မိမိကိုယ်၌ရှာရမယ်အဲ့ဒီလိုရှာလို့တွေ့တဲ့ယုံနာ2ပါးခန္ဓာ5ပါးသို့မဟုတ်အာယတနာ7ပါးသို့မဟုတ်ဓာတ်38ပါးဒီတရားတွေဟာဩတို့မြဲတယ်ချမ်းသာတယ်စိုးပိုင်တယ်လို့နှလုံးသွင်းဖို့မတော်ပါတကားတရားနာတော့ကြားရမယ်သုတ္တမယညာအဲ့ဒီလိုသုတ္တမယညာနဲ့ကျမ်းနာပြီးတဲ့နောက်စိတ္တမယညာဆိုပါစို့ဒိဋ္ဌိဝိသုဒ္ဓိကံခာဝိတရဏဝိသုဒ္ဓိလို့ခေါ်တဲ့ငြင်းယုတ်နှစ်ပါးကိုပိုင်ပိုင်ချာချာဆရာကောင်းတမားကောင်းမိတ်ကောင်းဆွေကောင်းနဲ့ဆွေးနွေးပြီးတော့ဒီခန္ဓာကိုယ်ထဲမှာငြင်းယုတ်တရားနှစ်ပါးကိုတွေ့အောင်ရှာတဲ့နာမ်ရူပပရိဒ္ဒညာ
ဟာတွေ့တဲ့ဒီနယုတ်တရားနှစ်ပါးဟာအကြောင်းကဘသူကြောင့်ဖြစ်တာမမြဲတဲ့အကြောင်းဆင်းရဲတဲ့အကြောင်းမဆိုးပိုင်းတဲ့အကြောင်းကြောင့်ဖြစ်တာလို့သိတဲ့သစ္စာပရိက္ခညာခင်္ခာဝိဒရဏဟုတော့အဲ့ဒီနှစ်ပါးချင်းဒီနှစ်ပါးရောက်ရင်ကိုအနိစ္စဒုက္ခအနတ္တလို့တော့သိသို့သောနှုတ်ကမြွဲ့ပြီးတော့လက္ခဏာချင်းသင်ပြီးဝိပဿနာမသုံးကြရသေးဘူး အဲဒီလိုသိရင်ကိုညာတပရိညာဖြစ်ပြီအဲဒီညာတပရိညာပြီးရင်ဝိပဿနာဉာဏ်သို့တက်ရောက်၍သီလနာပရိညာဖြင့်အားထုတ်အကျဉ်းချုပ်ဖြင့်ယုံနာနှစ်ပါးအနေနဲ့နှလုံးသွင်းမှုနာယုတ်တရားဤနှစ်ပါးလေးရှိလျာကာလမတည်ကြပဲခဏဖြစ်လျက်ခဏပြည့်၍နှိမ့်ဆက်ခြင်းရာလိုမပါဘူး အဲဒီနယုတ်တရားနှစ်ပါးဟာဖြင့်ကာလရှိလျာမတည်ကြဘူးခဏအတွန့်ဖြစ်ပြီးတော့ခဏအတွန့်ပြတ်တာပါလားအနိစ္စလို့နားလဲခဏဖြစ်လျက်ခဏပြည့်၍နှိမ့်ဆက်ခြင်းရာလိုမပါဘူးဟဲ့ရှင်းချင်းပြချင်းတို့ဖြင့်အချိန်တိုင်းအနိစ္စခံနေရတဲ့တရားတွေဝဲတဲ့တတ်တဲ့ အပူတိုက်ကြတော့မင်းသမီးမင်းသားအနှိမ့်ဆက်ခံရတာမြင်တဲ့ဖြင့်ပွေကြည့်တဲ့လူကဒုက္ခဒုက္ခဒုက္ခပြောအဲ့ဒီလိုပဲအဲကိုကြည့်နေတဲ့ပရမတ္ထသဘာဝဇပွဲတွေကယုံနာနှစ်ပါးဆိုတဲ့မင်းသမီးမင်းသားကိုဥပခဏမှာသာတိဆိုတဲ့ရံသူနှိမ့်ဆက်လို့ခြေခဏမှာဇရာဆိုတဲ့ရံသူနှိမ့်ဆက်လို့ ယွံ့ယူအိုးသွားတဲ်ပုံဘင်ခဏမှာမရဏဒီဟုသောယံသူနှိမ့်ဆက်လို့အသက်ပြောက်သွားပုံကြည့်ပြီးတော့အိုအနှိမ့်ဆက်ခံရတာပဲဥပခဏမှာဇာတိယံသူခြေခဏမှာသရာယံသူဘင်ခဏမှာမရဏယံသူအချိန်ကလေးတူတူတောင်းတောင်းကလေးဖြစ်တဲ့သုံးချိန်မှာယံသူသုံးမျိုးနဲ့အနှိမ့်ဆက်ခံရပါလားဒုက္ခဒုက္ခလို့ဒီလိုကြည့် နှိမ့်ချင်းညာလိုမပါဘူးငါတို့အလိုလိုသူလုံးဝလိုသိမြမလိုက်ပါဘူးဒီတော့သူ့သဘောဟာခဏဖြစ်ပြီးခဏပြတ်တယ်ဆိုပြတ်တယ်သဘောအနိစ္စအဲအနှိမ့်ချင်းခံရတဲ့သဘောဒုက္ခအလိုလိုမလိုက်ပါတဲ့သဘောဒီသဘောတည်းကြောင့်နှိမ့်ချင်းညာလိုမပါဘူးသဘာဝအာဤ၃ပါးကြောင့် ဖြစ်ပွားလေသမျှအနိစ္စသည်ဒုက္ခအနတ္တပါရကဖြစ်သမျှဖြင့်အနိစ္စတွေပါရကဖြစ်သမျှယုံနံတွေသည်ဒုက္ခတွေပါရကဖြစ်သမျှယုံနံတွေသည်အနတ္တတွေပါတကားလို့ဒါကိုဆုံးမိကိုင်မိအောင်ပေါ့လေအဲ့ဒါကမတည်နေပွားနေသမတနာညာမဖြစ်ဘူးလို့ ဆရာတော်ကမဆိုးအဲ့ဒီဟာကိုသာပွားရှောက်ကြည့်မြို့တော်လေးပြင်ဆရာတော်ကြီးအဲ့ဒီလိုအခုဆိုပြီးတော့နှလုံးသွင်းနေရင်သံမတနာညာဖြစ်တယ်ပြောတယ်ဗျာဟုတ်ကဲ့လားအဲဆရာတော်ကအေးဟုတ်တယ်ဆိုရင်ပေါ့လေဓမ္မအာရှိတပအဲ့ဒီသံမတနာညာနဲ့ယင့်သံသာလို့ရှိရင်ဥရိယဘယညာတဲ့ပြီးတော့ဆရာသမားကိုရှောက်လေ ဘုမဟုတ်အဲတရားကျင့်ဖို့သူတော်စင်းချင်းဆွေးနွေးလို့အဲဥဒိယဘယညာကဆွေးနွေးလို့သဘောကျအေးဟုတ်တာဟာအနိစ္စဒုက္ခအနတ္တဒီသမတနာပဲပြန်လာပြီးတော့နှလုံးသွင်းရဟင်းတော်တော်ကြတော့ဒီဟာနဲ့ယဉ်တန်သွားလို့ဥဒိယဘယညာကယောပြန်တော့ဘင်္ဂညာတက်ပြီးတော့သိလာလိမ့်မယ်ဘင်္ဂညာစေကပြီးတော့ဘယညာ အဲ့ဒီကပြီးတော့အာဒီနဝနိဗ္ဗာန်မုတ်စီတုကမြတာပတိသင်္ခါသင်္ခါရုပ္ပကာဆိုတဲ့လောကီဝိပဿနာဝီထိမှာဖြင့်ဒါလေကတိကိုတိပဲကိုတိအဲ့ဒီအထက်မှာတော့လောကုတ္တရာမဂ္ဂဝီထိပြပြီးတော့ဝမသလနာဘဝမှုပစ္စေတာမနောဒါရာဝဇံ ပရိကံဥပ္ပစာအနုလုံဘုဒ္ဓရဘူးအဲ့ဒီလေးတော့မှာ
Parikan upasa anulong go di Gongku go anuloma nya Homanga Gudarabu state to the Eri state galego Gudarabu nya Eri yangma doke Eri manodwara wazam Yau yana nabdiya masokyo Tata Di Maga witi I shi naga shi de Dengharubika nya Maga witi de ma bale parika upasa anulong Anuloma nya Eri nyana bago O sare ga Tani asin finju ga Ya vika padata ta anuloma Dengharubika Othanagamini vipatanati bahosati Othanagamini vipatanati sa bahosati O anuloma Nyam asunga nipiro tenyo siya Doga bodhi Sādhena to dhūtana amyādhu Hori mega viti ye shi nāga shi ro tenghāru pekā nyāye Si mega viti ma pārya parikā uvasā nūlōng ye Etāgu hūtana kāmini vipatana yu Ariyā tūro gongi ye nepe ma kōre tōngsue Hūtana sura me Kāmini sura machu yau angbō sāngpere vipatana nyāne เอราจังดิพะย่าลองญาปารมีฉิเซนโดงะตานธนาวนปิ๊ดตานธนาเนี่ยจုံลุวิปัตตนาเตยอ้าถုတ်เดซูยิงโหธนากามินีวิปัตตนายောက်အောင်မတော်ဘူးဒီပါလေဆိုရင်သမ္မတနာဥရိယပေယဘင်္ဂပေယအာရိနုမောသိတုညာတာပြေသင်္ခါ သင်္ခါရုပ္ပခညာဆိုတော်လည်းပဲသင်္ခါရုပ္ပခညာအစ်ပိုင်းမို့သင်္ခါရုပ္ပခညာအောက်ပိုင်းအဲပတိသင်္ခါညာသင်္ခါရုပ္ပခညာရဲ့အောက်ပိုင်းအဲဒီကပြန်လာရှေ့ဆက်အားထုတ်လိုက်လို့သိခာပတ္တသင်္ခါရုပ္ပခဟောဌာနဂါမိနိဝိပဿနာခေါ်ဆိုရမယ်သင်္ခါရုပ္ပခရောက်ရင်ဘုရားလောင်းမှာဘုရားမဖြစ်တော့ဘူးဒါဟုတ်ကဖြစ်တော့အဲဒါကြောင့် ဒီဟောဒနာဂမိနိဝိပဿနာရောက်အောင်အားမထုတ်ဘူးတဲ့။ညစာဖျားဟောဒုမတော့ကျင်းညင်ပဲ။အခုခေါင်းကြီးပြောနေတာနဲ့စကားတွေကကျင်းနေတယ်။သိဉ္စီရအောင်အထငထာကဒီထုတ်တံကိုသိမ့်ပြီ။ဣတိဘဂဝါသံခိတ္တေနခီနာသဝတ္တပုဗ္ဗဘာဂပတိပရံပုတ်စီတော်သံခိတ္တေနေဝကတိတိ ဣတိဤသို့လင်ဘဂဝါမြတ်စွာဘုရားသည်သံခိတ္တေနအကျဉ်းချုပ်အဖြင့်ခီနာသဝတ္တယဟန္တာပုဂ္ဂိုလ်ဤပုပ္ပဘာဂပတိပရံရှေးပိုင်းအကျင့်ပတိပတ်ကိုဘုံစီတော်မင်းမြန်အရာကသံခိတ္တေနဝါအကျဉ်းချုပ်အဖြင့်သာလင်ကတိသိချေကြတော်မူ၏ရှင်မောဂလံကအကျဉ်းချုပ်မေးတာ အကျဉ်းချုပ်ပါကြောင့်သူကိုယ်ကသံခိတ္တရုပ်ရှိပုဂ္ဂိုလ်မလို့ဘာမျိုးလို့သံခိတ္တရုပ်ရှိပုဂ္ဂိုလ်ဉာဏ်ကြီးတဲ့ပုဂ္ဂိုလ်ဒါကြတဲ့အက္ခသာဝကမှာပေါ့လေဒုတိယအက္ခသာဝကသူ့အထက်မှာပေါ့လေတလက်မလောက်ရှင်သာရိပုတ္တရာရှိရောဒီသာဝကထဲမှာအကုန်လို့အဲ့ဒါကြောင့်သံခိတ္တရုပ်ရှိပုဂ္ဂိုလ်ကိုသံခိတ္တအားနဲ့ကျင့်နေမယ်လူနည်းတဲ့အတိုင်းပဲဖရာကလည်းပဲကျင်းလိုက်တာ တကယ်နံယုတ်ခန္ဓာ၅ပါးအာရဏဓာတ်ဇလူတော်မဟုတ်တော့ဟောတော့ပဲပါဟောသဗ္ဗေဓမ္မနာလံအပြိနိဝေသာယသဗ္ဗေဓမ္မနာလံအပြိနိဝေသာယဒိဋ္ဌဖြင့်ချုံးလို့မဖြစ်တော့တဲ့နိဝုံမြတ်စွာဘုရားဟောတာအဲဒီနောက်မှာသူနဲ့သဗ္ဗယဖြစ်လို့ဒုက္ခဒုက္ခဥပေက္ခဝေဒနာကိုအနိစ္စဒုက္ခအနတ္တ အနိစ္စဒုက္ခအနတ္တနုပဒနာဝိဒါကနုပဒနာနိရောဓနုပဒနာပတိနိတ္တကနုပဒနာရှုရင်ရန်တာဖြစ်တာအဲဒါဒါကိုပြောတယ်အဲဒီလိုမြတ်စွာဘုရားဟောတာလေအကျဉ်းချုပ်ဟောတယ်ကိဋ္ဌာဖြင့်ဘာပြောခြင်းလဲဣဒံဘာနာသုတ်တံထေရသာဩဝါဒောသအဟောတိဝိပဒနာသာပဏမှတ်ဖွယ်အထု Yasu u an idan tautan si basala ya ma na tauti
ထေရကအရှင်မမောကလမတိအဖို့ယံ ဩဝါဒောသမြတ်စွာဘုရားပေးပြပေးသနာတဲ့အဆုံးအမဩဝါဒပြီး၎င်း ဝိပန္ဒနာသာဝိပဒနာပြီး၎င်း အဟောတိဖြစ်ပါ၏ ဒီကောင်ဟာတဲ့ရှင်မမောကလအဖို့ မြတ်စွာဘုရားကရုဏာရှိတာ ပေးသနာတော်မူအပ်တဲ့ဩဝါဒကြီးလည်းဟုတ် ပြီးတော့ရှင်မောဂလာဖို့ရန်လဲဝိပဿနာတုတ်ကြီးတဲ့ဗျာ။သို့သောအရှင်မောဂလာမထေရမြတ်ဒီအိမသမင်ရေဝတုတ်ဒီဝိပဿလာယမနာသုတ်၌ပင်စဉ်ဝိပဿနာဝတ္တတဝါဝိပဿနာတရားပွားများကြိုးကိုအားထုတ်ပြီးဖြစ်၍အရဟတံအရဟတဖို့သို့ပတ်တော်ဆက်ရောက်တော်မူပြီ ပါဠိတော်ကဟုတ်လားဒီသုတ္တမရှင်မောဂလံအရဟတဖို့ပေါ့ရောက်တယ်လို့မပြောပေမဲ့ပြောလို့လည်းအခက်ပဲလို့ဘာလို့တော့သုတ္တမရှင်မောဂလံကမင်းဖေယကတရရှိတာခိနာဒတိဟူတိတံယမသယံကတံကရဏိယနာဗရံအိဋ္ဌတယာတိပသနာတိအဲ့ဒီထိအောင် ညစာဘုရားကပฏิပဒံဟောပြီးလို့ဣဒဝတ္တကောမောကန္နာနာဘိက္ခုသံခိတ္တိနတဏ္ဏသင်္ခယဝိမုတ်တုံးဟောတိဣစ္ဆန္ဒနေတောဣစ္ဆန္ဒယောဂေခိမိဣစ္ဆန္ဒပြမအစာရိဣစ္ဆန္ဒပရိယောသံတော်သေတော်ဒီဝမနုဿာနံတရားကူကဘုရားကဏိဂုံးဥပ္ပိသဖြင့်အဲ့ဒီဏိဂုံးဥပ္ပိသဖြင့်နေတဲ့အတွက်ဣဒမောဟစဘဂဝါဆိုတာမလားတော့ တရားတော်ကူကမြတ်စွာဘုရားဏိဂုံးဥပ္ပိသဖြင့်ဒေသနာကလည်းအရဟတဖို့တက်ဏိဂုံးတက်ပြီးတော့အထွတ်တက်ပြီးတော့ဒေသနာဏိဂုံးကလည်းဆုံးတာရှင်မောဂလမေးတာလည်းအရဟတဖို့နဲ့ဂိုင်မေးတာညာဘုဂုရပုပ္ပဘာကပฏิပဒါဆိုတာအရဟတဖို့ရောက်အောင်ပဲလို့အားထုတ်ကရောမြတ်စွာဘုရားကပြိဋိဒပြိဋိဗံစံမီတန်အောင်ဆိုတော့အရဟတဖို့ပေါ့ဟောအဲ့ဒါကြောင့်မှတ်ချက်အထူးမရှိတော့ ထိုစဉ်ကဖြစ်တဲ့ဖြစ်ရကိုကြည့်ပြီးတော့ရှင်မဟာမောဂလံဟာတဲ့ဤသုံးမှာပင်ဝိပဿနာတရားပွားများကြိုးကိုအားထုတ်တော်မူသည်ဖြင့်အရဟတဖို့သို့ရောက်သွားတော်မူပါလေ။ငကုကလည်းတရားအလုံးအားထုတ်ဆဲရှိ။အခုတော့လည်းမြတ်စွာဘုရားကသူရဲ့ရုပ်ရှိသူရဲ့အကြိုက်ကိုသိပြီးတော့ဝေဒနာကမ္မထံကိုမြတ်စွာဘုရားဟောပြ။ဘုရားကရှေ့ကဟောနေတော့ရှင်မောဂလံကနောက်ကလိုက်ပြီးတော့ဟောလာအနိစ္စဝိရာဂနိရောဓပတိနိ
ဒီဉာဏ်ကမထံကိုဟောတဲ့နေရာမှာတိဝေဒနာနဲ့လည်းပဲဥတည်ပြီးဟောရတယ်နှစ်စိတ်နဲ့လည်းပဲဥတည်ပြီးဟောရတယ်သုံးဖတ်တာ6ပန်းနဲ့ဥတည်ရည်လည်းဟောရတယ်နန္တရားနံကမထံကိုပြရင်ဂုံတေတာကဖန်တန်နဲ့ဖြစ်စေဝေဒနာနဲ့ဖြစ်စေစိတ်နဲ့ဖြစ်စေအဲ့ဒီသုံးခုတစ်ခုခုနဲ့တရားအဲ့ဒီတစ်ခုခုနဲ့တရားတည်လိုက်လို့ရှိရဲ့ဘုရားလက်ထက်ကသာဝကတွေကသိပြီဝေဒနာဟောလိုက်လို့ရှိရင်ဝေဒနာသည်ဝေဒနာကြီးဖြစ်ပြီးမဟုတ်သူနဲ့ရှင်မောရှင်ပဲဖြစ်တဲ့ဖန္တာပညာစေရဏဧကကတာဒီတရားငါးပါးတို့ဖြစ်တဲ့ဖန္တာပင်စမကတရားတွေသိအဲ့ဒီဖန္တာပင်စမကတရားတွေသိပြီးတဲ့နောက်ဒီဖန္တာပင်စမကတရားတွေသည်တို့လူဘုံမှာဆိုရင်ဟာရယာဝတ္ထုကိုမှီ၍ဖြစ်တဲ့ဟာရယာဝတ္ထုကဥပါဒာယုတ်ဖြစ်၍သူရဲ့မိယာကမဟာဘုတ်ဟာရိယဝုထုနဲ့အလားတူဥပါဒာယုတ်ပေါင်း24ပါးရှိတဲ့ဒ
Di mahabu upada yodhika, yupa khanda yodhika. Phatta bin samaka deya dhika, nandiyya. Andi lu yunan nabati ao, nyane swabima, nesa, viraga, niroda pati nesaka deya dhiva lu. Udo ye sabhava gu, nyan sakbira ji. Andi lu, เวทนาหรือเวทนาเดินชุบနေတာမဟုတ်ဘူးเวทนาကနေပြီးတော့ဖတ်တာပြင်စမကတရားငါးမျိုးရအောင်ညာကသွားလိုက်အဲ့ပြီးတော့ဒီငါးမျိုးကနေပြီးတော့ဒါကနန္တရားအဲ့ဒီနန္တရားတွေရဲ့မိယာကဟာရိယဝတ္ထုသူကဥပါဒါယုတ်သူ့လိုဥပါဒါယုတ်ပေါင်း20လေးမျိုးရှိတယ်ဒီဥပါဒါယုတ်တွေကပထဝီဘုတ်တွေဆိုဝါယောမဟာဘုတ်ကိုမိယဒီမဟာဘုတ်ဥပါဒါယုတ်တွေကယုတ်တရားပဲ ทีတော့ဒီတကူလုံးမှာယုံနာနှစ်ပါးပဲရှိတယ်အဲ့ဒီရှိတယ်ယုံနာနှစ်ပါးဒီအနိစ္စမျိုးတွေဝိရာဂမျိုးတွေမိရောဓတရားတွေပါတကမိမိသဘောကိုစွန့်ပယ်တတ်တဲ့ပฏิနိဗ္ဗာန်တရားတွေပါတကအဲ့ဒီလိုရှုလို့တရားနာရင်ဝိပဿနာရှုလိုက်လို့ရှင်မဟာမောဂလံကအရဟတ္တဖို့ရောက်တာကိုအထကထာဆရာတော်က ထပြီးတော့ပါဠိတော်မှာဟိုအခြေအနေအရဘုရင်မမောက္ခလာရဲ့စိတ်တည်အနုပါဒါယအာသဝိဟိစိတ်တံဥမုတ်ရှိလို့မဟောတော့အထာထာကဖော်ပြရမယ်တာဝန်ရှိလို့ပြဘာဖြစ်လို့လဲလို့ဆိုတော့အာလုံးပြီရှင်မောက္ခလာကြီးရံပြူပြီးတဲ့နောက်ဟုတ်လား9ရက်မြောက်နေ့မှာရဟန္တာဖြစ်တယ် တဘုရွေးလာကရှိရနေမှာရဟန္တာဖြစ်တယ်ဆိုတာအာလုပိအဲ့ဒီရှိရနေမှာရဟန္တာဖြစ်တယ်ဆိုတာပသနာယမန္နသုတ်တံကိုကြားနာရရွေ့ဟုတ်လားဓမ္မဆောင်ဘုဟုအမှန်ကဝေဒနာကမ္မထံသိပြန်နှလုံးသွင်းပြရတာတဖို့ရောက်တယ်ဟောဒါသာသနာချင်းဝင်ကြီးမှာပညာဘက်ကချင်းဝင်ကရှင်သာရိပုတ္တရာ သမာဓိဘက်ကချိန်ကုန်ကရှင်မောက္ခလယဟန်ယောက်ျားများချိန်ကုန်ကြီးဟုတ်လားနှစ်ဖက်မှာပညာချိန်ကုန်ရှင်သာရိပုတ္တရာကိုအရင်ဟောဖို့ပါပဲရှင်မောက္ခလံသမာဓိချိန်ကုန်ကိုနောက်မှဟောဖို့ပါပဲဒါပေမဲ့လို့ယဟန္တာဖြစ်ကြတာကရှင်မောက္ခလံကခုနှစ်ရက်စောပြီးယဟန္တာဖြစ်လို့အခုရှင်မောက္ခလံဆိုတဲ့သမာဓိချိန်ကုန်ကြီး ยะหันนาဖြစ်တဲ့အကြောင်းဟောပြပါသည်ဤဘက်ကိုပစ္စရာယမာနသုံးခေါ်ပါနောက်နောက်ဥပုံညကြမှာရှင်သာရိပုတ္တရာတိဟူသောပညာချင်းဝင်ရဲ့အဲယဟန္တာဖြစ်တာကိုဟောကြလို့အခုဘုန်းကြီးစတင်နေတဲ့တရားတော်ယသဖျားကရှင်သာတို့ဘိယိတ္တ၄ပါးရှင်သာ၈သမီးတို့ တဏ္ဍာတရားနဲ့ပြည်စုံသောယဟန်တပါးသည်မိမိကိုယ်ရေးအတွက်ပန်ထွာတောင့်တခြင်းနှင့်ငါကရှင်သာရိပုတ္တရာကဲ့သို့ပညာကြီးရင်သောပုဂ္ဂိုလ်ရှင်မဟာမောက္ခလံကဲ့သို့သမာဓိကြီးရင်သောပုဂ္ဂိုလ်ဖြစ်ရပါလိမ့်ဤသို့ဆုတောင်းပန်ထွာပထနာမှုပြုမှသဘာဝကျ၍မှန်ကန်သောပထနာမှုဖြစ်နိုင်မည်ဖတ်ကြောင့်လေးဆိုရင်း ငါဖျားရဲ့တပိသာဝကတို့အနဲ့သာရိပုတ္တရာထီနဲ့မောက္ခလမထီနှစ်ပါးတို့ဟာသာရိပုတ္တရာထီကပညာဘက်ကမောက္ခလမထီကသမာဓိဘက်ကချင်းကွင်းကြီးနှစ်ဖက်ဖြစ်တယ်တင်းတောင်ကြီးနှလုံးဖြစ်တယ်အဲ့ဒီလိုဟောထားတဲ့သာသနာတော်ဝယ်ယဟန်တော်ရဲ့ချင်းကွင်းနှစ်လက်တွင်ပေါ့ သမာဓိချင်းကြီးသမာဓိတင်းတောင်းကြီးယဟန္တာဖြစ်တဲ့အကြောင်းပြီးပါပြီ။ဤသို့ရှင်ပစ္စလာယမာနသုတ်တံကိုကြားနာရခြင်းဓမ္မသဝနာကောင်းမှုကုသိုလ်ကံစေတနာတရဏဂုံသီလစောင့်တည်ရခြင်းသီလမရကောင်းမှုကုသိုလ်ကံစေတနာမိမိတို့ဉာဏ်အမြင့်မိကြသလောက်ယုံနံဓမ္မသင်္ခါရတို့ရဲ့မမြဲသောအခြင်းအရာ မိမိသဘောကင်းကွာသောအခြင်းအရာမိမိသဘောတို့ချုပ်ပြောက်သောအခြင်းအရာမိမိသဘောကိုရှင်ဖဲသွားသောအခြင်းအရာတို့ကို
ညံပညာမိကြသလောက်နှလုံးသွင်းရခြင်းတည်းဟုသောဘာဝနာမယကောင်းမှုကုသိုလ်ကံစေတနာဤသို့စသည်မြတ်မြတ်ဘုံအပ်သောကောင်းမှုကုသိုလ်ကံအယယတို့ကြောင့်ဤပစလယမနာတုတ်တန်၌တုတ်တံဝံဖြစ်တော်မူသောအရှင်မောကလမထေရတို့မျက်မှောက်ပြုအပ်သည့်နိဗ္ဗာန်ချမ်းသာမြတ်ကိုမပင်မပန်း အရှင်မောကလမထေရတို့ကဲ့သို့မပင်မပန်းချမ်းသာလွယ်ကူသောအကျင့်ပฏิပတ်လင်းညာသောအသိဉာဏ်ရည်တန်ရင်းရှိသောမဉ္ဇဉ်လေးရတို့ဖြင့်အရဟတ္တဖိုလ်ပေါင်းမျက်မှောက်ပြုရသကိုဖြစ်ပါစေကုန်သတည်းအရဟတ္တဖိုလ်ပေါင်းနိဗ္ဗာန်ကိုမျက်မှောက်ပြုရသောထိုနောက်ဆုံးဘဝဝယ်စရိမကသုတိဤအချမ်းမေနောက်ကာလ၌တစုံတစ်ခုသောဘဝရောနိဂတိဝိညာဏဖြစ်သည့် သတ္တဝါသတ္တနိကာယမာမယုံနာနှစ်ဖြာခန္ဓာ၅ပါးဒုက္ခသစ္စာဝိမိဇာတရားတို့တဖန်အသိမဖြစ်ခြင်းတည်းဟုသောအနုပါဒနိရောဓအနုပါဒပရိနိဗ္ဗာန်ကိုစီစံရပါစေကုန်သတည်းအနုပါဒပရိနိဗ္ဗာန်ကိုစီစံရသဖြင့်ကာမဝိတိလေသဝိပါကဝတိဟုသောဝတ္တုခခတိ သံတရားမိတော်မိလျာကြီးအပြီးတိုင်းငြိမ်းကြပါစေကုန်သတည်းဘောဇာတုတ်ကရက်1332ခု1534ခု ဝါကောင်လက်ပြီနေမန္တလေးမြို့မဟာဗောဓိဝိပဿနာကမ္မထံတိုင်၌ဝိပဿနာကမ္မထံတိုင်အရှိဓမ္မာယုံ၌ဟောကြားအပ်သောသုံးကျင်မြောက်သာသနာချိန်ဝန်တရားလို့ဘုန်းကြီးဝါစုလက်ွယ်နေကြတဲ့က ပြောခဲ့ပါတယ်သာသနာတော်မှာချိန်ဝင်ကြီး၄ခုရှိတယ်ယဟန်ယောက်ျားဘက်ကချိန်ဝင်ကြီးယဟန်မိန်းမဘက်ကချိန်ဝင်ကြီးဥပါဒကဘက်ကချိန်ဝင်ကြီးဥပါတိကဘက်ကချိန်ဝင်ကြီးလို့ချိန်ဝင်ကြီး၄ခုဒီနေ့ဟောဖို့အစဉ်အတိုင်းဟောဖို့စဉ်းစားထားပါတယ် မြတ်စွာဘုရားကလည်ကိုယ်တော်သားတော်သမီးတော်ဖြစ်ကြတဲ့ယဟန်ယောက်ျားယဟန်မိန်းမဥပါဒကဥပါသိကာတို့မိမိတို့ဆံရယဟန်တော်ဖြစ်နေပဲယဟန်တော်ဘက်ဆံရချင်းကုန်ကိုစံတင်ပြီးတော့အာနာတိရှင်သာရိပုတ္တရာလိုပညာကြီးရင်သောယဟန်ရှင်မဟာမောက္ကလံတို့သမာဓိကြီးရင်သောယဟန်ဖြစ်ရပါလိုဤဒီလိုထုတောင်းမှ ကိုယ်ရေးကိုယ်တာမူမှန်၍သဘာဝကျသောထူထောင်းဖြစ်တယ်။ဘာဖြစ်လို့ရဟန်းယောက်ျားဘက်ကဘုရားရဲ့သာဝကတည်းမှာရှင်သာရိပုတ္တရာဒီပညာဘက်ကချိန်ဝင်ကြီးတလက်ရှင်မဟာမောက္ကလံဒီသမာဓိဘက်ကချိန်ဝင်ကြီးတလက်ဖြစ်တယ်ဆိုတာကိုဒါပထမချိန်ဝင်အနေနဲ့ဟောတာ။အဲ့ဒီပထမချိန်ဝင်ကြီးဖြစ်တဲ့ ပညာဘက်ကရှင်သာရိပုတ္တရာသမာဓိဘက်ကရှင်မဟာမောက္ကလံအဲ့ဒီပုဂ္ဂိုလ်နှစ်ပါးရဲ့အပ္ပတံကျင့်စဉ်ကိုဝါစုလောက်ွယ်နေကဟောခဲ့တယ်။ယဟန်ဖြစ်တဲ့အချိန်တော့ယဟန်ဖြစ်ပြီးတဲ့နောက်ရှင်မဟာမောက္ကလံသာသနာမှာသမာဓိချိန်ဝင်ကြီးဘယ်တရားနဲ့ယဟန္တာဖြစ်တယ်ဆိုတာ လုံးခဲ့တဲ့ဝါကောင်လာသံရှိရနေကစိန်ပန်းသာသနာရိတ်ကမှာဟောခဲ့တယ်။ခဏိတော့မြတ်စွာဘုရားရဲ့သာသနာမှာပညာဘက်ကယဟန်ယောက်ျားများဆံရပညာဘက်ကသာသနာချိန်ဝင်ကြီးဖြစ်တဲ့ရှင်သာရိပုတ္တရာယဟန္တာဖြစ်တာဟာဟောဒီသုတ်တံဟောဒီတရားနဲ့ယဟန္တာဖြစ်တယ်ဆိုတာ လေးလေးနဲ့ကိုပြည့်သလောက်ဒီသတုပစ္စယဒါယကဒါဟိကာမတွေကိုအပြည့်ပြည့်ရမယ်ဝတ္တရားရှိပါ
အဲ့ဒီရှိတဲ့ဝတ္တရားအတိုင်းဘုန်းကြီးအဖြစ်ပေးဖို့စဉ်းစားထားပါတယ်အဲ့ဒီသုတ်တံကိုဒီကနခသုတ်တံခေါ်တယ်တေယဥ္ကိုရှင်မဟာကတ္တပအရှင်အာနန္ဒာတို့ကဗာစပေးလိုက်ဧကံသမယံဘဂဝါရာဇဂေဝိဟရတိ ဂိဇကုတေပပတိသူကရခတယတရားစတယ်တချိန်ကမြတ်စွာဘုရားရာဇဂိုကြီးရဲ့အနိဂိဇကုတောင်ယံဂိဇကုတောင်ပေါ်ရောက်မှာတရင်ဆုံးတော်မူတဲ့အချိန်အဲ့ဒီကတောင်ပေါ်ဂိဇကုတောင်နဲ့မနီးမဝေးမှာသူကရခတ ပါဠိလိုမြန်မာလိုတော့ဝတ္တုလိုင်းလို့ခေါ်တဲ့လိုင်းတစ်ခုရှိတယ်အဲ့ဒီလိုင်းမှာမြတ်စွာဘုရားတည်င်းသိနေတယ်တချိန်မှဆိုလိုက်ဧကံသမယံဆိုတာအဲ့ဒီတချိန်မှဆိုတဲ့အဲ့ဒီရက်ဟာမြတ်စွာဘုရားဖျားဖြစ်တဲ့မဟာသက်ကတဲ့တရား၃ခုနှစ်တဘောတွဲလာပြီနေဖြစ်ပါ အဲ့ဒီတဘောတော်လာပြီနေမှာမြတ်စွာဘုရားကဒီကနေ့သာရိပုတ္တမထေရအက္ကသာဝကပါရမီညာအထွတ်အထိပ်ရောက်နေမယ်ဘယ်နေရာမှာရောက်မလဲလို့ကြည့်တော့လေအဲ့ဒီကုကရက္ခတဝတ္တုလိုင်းမှာရောက်နေမယ်လို့ဘုရားကသိအဲ့ဒါကြောင့်နေဆုံးဖုံးပေးပြီးတဲ့အခါကျတော့ရှင်သာရိပုတ္တရာနဲ့ မြတ်စွာဘုရားဝတ္တုလိုင်းဆိုတဲ့သူကရက္ခတလိုင်းကိုကြွပါအဲ့ဒီလိုင်းရဲ့သရုပ်ပုံပန်းကိုအာယုံပြုဖို့အထကထာကဖွင့်ပြထားတဲ့အကြောင်းလေးနည်းနည်းအကျဉ်းချုပ်စဉ်းစားကြည့်ဟောဂိဇဘုတ်တောင်ရဲ့အနေမှာဒီလိုင်းရှိတယ်ဘယ်တော့ကလာခဲ့တဲ့လိုင်းလဲဆိုတော့ကတ္တပမြတ်စွာ သာသနာတော်မှာကလေးကရှိခဲ့တဲ့လိုင်းအဲ့ဒီသာသနာတော်မှာရှိခဲ့တဲ့လိုင်းကဘုရားနှစ်ဆူရဲ့အကြံမှာမဟာပထဝီမြေကြီးပို့တာနဲ့တော်တော်လေးကွယ်ပြောင်းနေတယ်အဲ့ဒီလိုကွယ်ပြောင်းတဲ့အထက်မှာဒီဘုရားသာသနာခေတ်ရောက်တော့ပေးဝက်တကောင်ကအဲ့ဒီလိုင်းရဲ့အထက်ကနေပြီးတော့သူပြန်တူသွားတယ်ပေါ့ သူနေဖို့လောက်တာအဲ့တွင်းကြီးအနေကြီးတူးပြီးတော့သူနေတော့ပုံပန်းမှာကျွန်းဝကအရှိတ်ပဲလှည့်ပြီးတော့အနောက်ဖက်စီကိုပဲခတ်ဆိုင်ဆိုင်တူးသွားတယ်ဆိုပါလို့အဲ့လိုတူးသွားတဲ့အခါတနေ့တနေ့ကြတော့မုတ်ဆိုးတယောက်အဲ့ဒီအနာရောက်တဲ့အခါဝတ်တွင်းကိုအပေါ်ကကောင်းကျင်ကနေရောင်ကြောက်တော့ ပြင်းကြီးတဲ့မှာတခါတည်းဓမ္မကြီးနဲ့ထိုးကြည့်လိုက်တယ်လို့ဘုအလွန်မြတ်တဲ့အောက်လိုင်းထဲမှာငကိုရှိတဲ့လိုင်းရဲ့အမှုအင်းကြီးအဖြူရောင်သွားဆိုရမုတ်ဆိုးကစဉ်းစားပုတ်ပြီးပြီးရဝန်တေဟိပရိဘုဒ္ဓလေနေနဗဝိတဗံပုတ်ပြီးရှိအခါတုန်းက သီလဝန္တေဟိသီလရှိတဲ့ပုဂ္ဂိုလ်တို့သည်ပရိဘုဒ္ဓလေးနေနသုံးဆောင်ဘူးသောဆိုင်သည်ဘဝိတ္တဗံဖြစ်လင်ငယ်။ဩဒီငါနေရောင်ထဲမှာတွေ့တယ်။ဒီဖြူဖြူအရာဝတ္ထုဟာဖြင့်ရှေးအခါသီလဝန်သူတော်စင်များသုံးဆောင်သွားတဲ့ဆိုင်နေရာဖြစ်လင်မဲ့။ပတိဇဂိတာမိနန္နံထိုဆိုင်ကိုပတိဇဂိတာမိငါသုတ်ပင်နေအာ အဲ့ဒီလိုစဉ်းစားပြီးတော့ငွေကုန်ကြေးကြခံရအပေါ်ကပို့နေတဲ့မြေတွေကိုဆဲဆဲပြီးတော့ပြစ်တယ်ပြင်းတော့ဥပမာဒေဦးကြီးလို့ဆိုပါဝိုင်းပြီးတော့မြေတွေသဲသဲပြစ်တော့တော်တော်ကြာတော့လှိုင်းထိပ်ကြီးပေါ်လာဟာဂူဂူရှေးဟောင်းကုတေသနတူးတယ်လို့ပေါ့ လိုင်းကြည့်တော့ပေါ်လာလိုင်းပေါ်အောင်လှည့်တူပြီးတော့ဘေးပတ်ပတ်လည်းကကြောက်တုတ်တွေအထက်ထက်စီးတယ်လေးမျက်နှာကစောင်းတန်း
ကျောက်လေကစောင်းနာခင်းပေးတယ်အဲ့ဒီလိုင်းပေါ်လာတော့မှဒီလိုင်းကိုအင်္ဂလိပ်များအစ်ထားပြီးတော့အဲကတ်လို့ထုံးတင်ထုံးများပါများအစ်ပြန်လို့ပြက်စီးတော့တက္ကညာကိုအစ်ပြန်တက်ပြီးတဲ့ကာလဟိုတဆောင်းတယောင်တခန်းတနာကြည့်စရာသာသနာအဆောက်အဦးဖြစ်နေတယ်ဆိုပါလို့ဒီထက်ကြည့်ရင်ပထမတွန်းနဲ့ဆင်းသွားရ ရောက်လို့ကောင်းကြီးအရင်ရောက်တဲ့အခါကျတော့မှဒီလိုင်းပေါ်ကိုလေကနှစ်ထပ်သုံးထပ်လောက်တက်ပြီးတော့သွားရအဲ့ဒီနေရာမှာမြတ်စွာဘုရားကရှင်သာရိပုတ္တရာနဲ့ဝင်လွယ်အခါမှာသွားပြီးတော့ဒီဝတ္တုလိုင်းမှာမဟာတက္ကရတရားသုံးခုနဲ့တဘောရလာပြင်းနေသတင်းသုံးနေတော်မူတယ်အဲ့ဒီအချိန်မှာရှင်သာရိပုတ္တရာရဲ့တူ လူနာမည်ကတော့တမျိုးနေမလားမသိဘူးသူ့ကိုစာပေခေါ်တာကတော့ဒီကနခဘရဝိုက်ပါဠိမြန်မာလိုဆိုရင်ဖြင့်လက်သက်ခြေတဲ့တော်တော်ရှိရှိထားတဲ့အကြောင်းရှိပါလေအဲလက်သက်ရှိရှိထားတဲ့ဘရဝိုက်ဆိုပြီးတော့သူ့ဒီကနခဘရဝိုက်ခေါ်အဲရှင်သာရိပုတ္တရာရဲ့ နမကမူရတာနဲ့တူတယ်ဒီကနခဘရပိုက်ကဘာမလို့လို့ဆိုတော့သူကရှင်သာရိပုတ္တရာအကြောင်းသူစဉ်းစားတဲ့အခါမာတုလအမိမောင်ဆိုပြီးတော့စဉ်းစားတော့ရှင်သာရိပုတ္တရာရဲ့နမကမူရတဲ့ရှင်သာရိပုတ္တရာရဲ့တူသူကဘရပိုက်လို့ဘရပိုက်ဝင်ဒီတော့သူ့ဥရီတော်နဲ့ယူလဲယူတရားဥရီတော်လည်းပဲ ဥရီတော်လည်းပဲကြည်လက်ကြည်မျိုးပဲဥရီတော်လည်းပဲအယံတခြားစီနေပုံပတ်ပါလေဒီတော့သူစဉ်းစားတယ်မေရှံမာတုလို့အညံပါတံပါတံတံကံတဝနာစီရန်ဒိဋ္ဌိမေရှံကအီမာတုလို့အမိမောင်ဖြစ်တဲ့ဥရီတော်ဖြစ်သောဥပတိတ္တအဘရပိုက်ပြီးအညံပါတံတံတပါသောအယူသို ကံတဝါသွားပြီးရှိသောစီရံကြမြင့်စွာနာတိတ်တိမတည်ဘူး။ငါဦးလေးကြီးဟာရှင်းရှင်းရက်တွေလတွေနှစ်တွေတုန်းကတပန်းတပန်းသောအယူဝါဒရှိရာဌာနကိုသွားရင်နှစ်ရက်သုံးရက်နဲ့သိသိပရပိုက်ရဲ့အရာကိုပြန်ပြန်လာတယ်။ဆိုကြပါစို့ဒီလူတို့နှစ်ယောက် ရှင်မောဂလံဖြစ်မဲ့ဂေါတိတာရှင်သာရိပုတ္တရာဖြစ်မဲ့ဥပတိတာဘရပိုက်သမေကျင်းနေရောက်ဟာအမြတ်တရားရှာတော့အနေနဲ့ထိုစဉ်ကသဘူတိကျင်းမှာငါဖျားသူဖျားဆိုတဲ့ဒီတရားကျင့်နေဆိုတဲ့ပုဂ္ဂိုလ်ဒီအထာမှာသူတို့သွားသွားပြီးတော့တရားစုံစမ်းစုံစမ်းတဲ့အခါသူတို့နှစ်သက်လောက်အောင်အဲ့ဒီဝါဒရှင်နေကမပြောနိုင် သူတို့ဝါဒရှင်နေမိတဲ့ပြဿနာကိုသာလင်ရှင်သာရိပုတ္တရာနဲ့ရှင်မောဂလံဖြစ်မဲ့ဥပတိတ္တကောလိတတို့ကပြန်ပြန်ဖြေရှင်းပေးခဲ့။အေးဆရာသွားရှာပါတယ်တပည့်တွေ့တယ်ဆိုတာအဲ့ဒီလိုနေရသုံးရနေရသုံးရရှိရင်ပြန်ပြန်လာတယ်။အဲ့ဒါကိုအခုသူရှင်သာရိပုတ္တရာရဲ့သူဒီကနခဘရပိုက်ကဩငါဦးလေးကြီးအမေမောင်ကြီးရတပန်းတပန်းသောအယူဝါဒရှိရာကိုကြွလို့ရှိရင် ကြာကြာကြီးမနေဘူးနေရသုံးရအတွင်ပြန်လာဣဒာနိပနတသမနတဂောဓမ္မတသံတိကံကတ္တအဒ္ဓမ္မသောဇာတောဣဒာနိပနာယခုအခါ၌ကသမနတဂောဓမ္မတယဟံဂောဓမ္မဣသံတိကံအထံကိုကတ္တသသွားသောအတ္တထုံးကဥဟိတော်ဤအဖို့ယံ အတ္တမသောလာခွေပြီးဇာတော့ဖြစ်ခဲ့နေပြီသူကရင်ကြလိုက်သူဥရိတော်ဟာတပုတ်တွဲလာတဲ့ရက်နေ့ကဖျားစီသွားတယ်ကရင်ကြအခုတဲ့ရဟန်းတော်ဓမ္မအထံကိုငါဥလီသွားတဲ့ဥစ္စာဟာ15ရက်ဆိုတဲ့လဝဲ့ရှိသွားပြီ ယံကိဘဝဒိဏကုနာမိကိဉ္စီဘဝဒိဏသုံးတခုသောသတင်းကိုမြာနာသူနာမိငါပြန်၍မကြရဘူး
ဥလိရဲ့တဲ့ငါသာမမကြရ။ဩဇဝန္တံဟုခေါ်သာသနာ။သာသနာယဟံဂေါတမရဲ့အဆုံးအမဩဝါသာသနာတိ။ဩဇဝန္တံဟုခေါ်ဩဇာရှိတဲ့မုံမြတ်သောအဆုံးအမတိဖြစ်လေသလော။နန္ထောယဟံဂေါတမရဲ့အဆုံးအမဩဝါဒသာသနာကိုဓာနိကမိသိအောင်ယနေ့ငါဆုံးဆမ်းမယ်အဲ့ဒီလိုကြံပြီးတော့ရာဇကြောင့်ကြီးပရပိုက်အယံကထွက်ပြီးဝေလူဝံကြောင့်သွားမြတ်စွာဘုရားပဲကြွအရှင်သာရိပုတ္တရာပဲကြွတော့ဝေလူဝံကြောင့်ရှိတဲ့ယဟန်တွေကဟေးဒိဋ္ဌကုတ်တောင်ပေါ်မှာလူကရခတလိုင်းဝတ္တုလိုင်းကိုမြတ်စွာဘုရားနဲ့ရှင်သာရိပုတ္တရာကြွသွားတဲ့ဆိုတော့မှဒီကနခပရပိုက်ဒီဝတ္တုလိုင်းရှိရလိုက်လိုင်းနဲ့ဝင်မြတ်စွာဘုရားနဲ့ပဋိသင်္ဍာရသကားပြောအဲ့ဒီအချိန်မှာမြတ်စွာဘုရားရဲ့နောက်နားကရှင်သာရိပုတ္တရာကမတ်တက်ရပ်ပြီးတော့ဘုရားရက်လီခတ်ပြီးနေတဲ့အချိန်အဲ့ဒီရက်လီခတ်ပြီးနေတဲ့အချိန်ဖြစ်တော့မြတ်စွာဘုရားကတော့ထိုင်နေရဲ့ဒီတော့သူဦးလေးကြီးကိုသွားပြီးတော့မတ်တရရဲ့တွေ့တာဖြစ်တော့သူတို့ဗရပိတ်သူရဲ့အယူအသည်ပင်းနီးနဲ့တွေ့ပါတယ်ဦးလေးကိုယူပြီးတော့အားဖြင့်ဦးလေးမတ်တရနေတဲ့အတိုင်းသူလည်းမတ်တရပြီးတော့နေတယ်အဖေသာသနာကအယူအသည်ကတော့ဒီမိမိတဲ့မြတ်တဲ့ပုဂ္ဂိုလ်ကရနေရင်ဟောငယ်တဲ့ပုဂ္ဂိုလ်ကထိုင်ပြီးတော့ရှိခိုးရလက်အုပ်ချီရအဲသူတို့ဗရမိတ်အယူမှာအဲ့ဒီလိုရှိပုံမရပြီးတော့အယူအသည်ပြုခါရမယ့်ပုဂ္ဂိုလ်ကရက်နေရင်အယူအသည်ပြုတဲ့ပုဂ္ဂိုလ်ကလည်းရက်နေဖို့ပဲဒီလိုထုံတန်းရှိပုံရဒါကြောင့်သူဒီဥလေးကိုယူပြီးတော့အားဖြင့်မတ်တန့်ရက်စရက်ကညစာဖျားသူစကားစားအာဟိဘောဓဓမ္မဧဝံဝါဒီဧဝံဒိဋ္ဌိသာသမေနခမတိတိသဂသယဘောဓဓမ္မဥဝရှင်ဘောဓဓမ္မအာဟံဟိအကျွန်းနှုတ်ပြီကမေမာတိသဗ္ဗံအလုံးစုံကိုနခမတိမနှစ်သက်အဣတိဧဝံဝါဒီဤသို့ပြောဆိုတဲ့ဝါဒရှိပေ၏ဧဝံဒိဋ္ဌိဤသို့အယူရှိပါ၏ရှင်ဂေါတမအကျဉ်လုပ်ပြီးသဗ္ဗံဝိနက္ခမတိဆိုတဲ့ဝါဒအယူရှိသူဖြစ်ပါလေသူဆိုလိုတာပါလေသဗ္ဗံအလုံးစုံဆိုတဲ့ဒီသဗ္ဗံဒီနှမျိုးရှိပါအဲသဗ္ဗယသဗ္ဗအယအလုံးစုံကောက်ယူရတာဒီနှမျိုးရှိပါတိသဗ္ဗသဗ္ဗရှိရှိသမျှအရာအလုံးကိုယူရတဲ့သဗ္ဗဗတိသသဗ္ဗပြောလို့တဲ့ပုဂ္ဂိုလ်ယဉ်ညွန်းတဲ့အရာတစ်စိတ်တည်းဒါကောက်ယူရတဲ့သဗ္ဗအဲ့ဒီနှမျိုးတွင်ဒီကနေ့ကဘယ်ပိုက်ပြောလို့တဲ့သဗ္ဗကအရှင်ဘောဓမအကျဉ်းလုပ်ပြီးအလုံးစုံသောပဋိပဒေတွေကိုကျုပ်မနှစ်သက်ဘူးအဲ့ဒီဝါဒအဲ့ဒီအယူရှိတဲ့ပုဂ္ဂိုလ်ဒီလိုဆိုလိုပါလေဒီဆိုလိုလားအလုံးစုံသောပဋိစ္စသီဆိုတာဒီဘဝကသိပြီးတဲ့နောက်တချို့ယူဘဝပဋိစ္စသီတချို့နတ်ဘဝပဋိစ္စသီတချို့ငရဲပဋိစ္စသီတိရစ္ဆာန်ပဋိစ္စသီပြိတ္တပဋိသန်နေအတုရကေပဋိသန်နေအဲ့ဒီလိုပဋိစ္စသီတမလွန်ဘဝမှာပဋိသန္ဓေအမျိုးမျိုးနေတယ်ဆိုတဲ့ဇာတိကိုအကုန်လုံးကိုကြုံလက်မခံဘူး။ဒါနဲ့သူကြိုက်တာပါလေ။တတဝါဒီဘဝသိရင်ပြတ်တယ်။ရေဘွက်ဟာ
အကြောင်းအလျော်စွာဖြစ်ပြီးပြည့်ပြည့်ကြရောဘယ်မှမသွားဘူးကြီးပေါ့ဒီနေရာဖြစ်ဒီနေရာပြည့်ဒီနေရာတွင်ဆုံးအဲ့ဒီလိုပဲတူဆိုလိုတာကအလုံးစုံတတ်တော်ရာဒီဘဝမှာအကြောင်းအလျော်စွာဒီဘဝမှာပဲဖြစ်ဒီဘဝကသေရင်ရေပွက်ပြည့်တယ်လို့ဘယ်မှမသွားဘူးအကုန်လုံးဘဝကံတရားပြတ်တယ်ပါဠိကိုပြောရင် ဥစ္စေဒဒိဋ္ဌိအယူရှိဒီတော့မြတ်စွာဘုရားကလူကလူဝါဒကိုခပ်ပွက်ပွက်ခပ်ဖုံးဖုံးပြောတယ်ဘုရားဘယ်လိုပြောရင်ကောင်းတယ်လဲဆိုတော့အဟိညိဘောဂဝါဒကဥစ္စေဒဝါဒဥစ္စေဒဝါဒီဥစ္စေဒဒိဋ္ဌိဆိုရိုးရိုးလေးပြောလိုက်ရင်အင်မတန်ကောင်း အရှင်ဘောဓမာကျွန်ုပ်ဒီဥစ္စေသဥစ္စေဒဝါဒဥစ္စေဒအယူရှိတဲ့ပုဂ္ဂိုလ်ပါအဲ့ဒီလိုရိုးရိုးပြောလိုက်ရင်ဖြစ်နိုင်လောက်ကနေသူကလူဝါဒကိုဖုံးဖုံးပွက်ပွက်ပြောတယ်ဒီအနာမတရားနာတဲ့ပရိသတ်နားလည်ထားဖို့ကဒီအိန္ဒိယမှာကဝါဒကြီး၃ခုရှိ အဲ့ဒီခေတ်ကအိန္ဒိယဝါအိန္ဒိယမှာဗုဒ္ဓခေတ်ကိုမျှော်ပြီးတော့ပြောနေပါတယ်။ဟောယနေ့ခေတ်ပြောမယ်ဆိုရင်ကဗာမဝါဒ၃ခုရှိ။၁သတ္တဝါဒ၂ဥစ္စေဒဝါဒ၃ဣတိသတ္တဝါဒဝါဒ၃ခုရှိ။တချို့တချို့သောပုဂ္ဂိုလ်တွေက အလုံးမြဲတယ်သတ္တအယူသမားကဒီလိုယူတတ်တယ်တချို့တချို့သောပုဂ္ဂိုလ်တွေကအယုတ်စေတဝါဒရှိတဲ့ဥစေတအယူရှိတယ်ဆိုရင်ယိုးယိုးဖြောင့်ဖြောင့်ပြောလိုက်ရင်အေးရမှာသူကသဗ္ဗမင်းနဲ့ခမတိမင်းသာဒီသဗ္ဗံအလုံးစုံကိုနဲ့ခမတိမနှစ်သက်အဖူဣတိဧဝံဝါဒ ဤသို့သောဣတိဧဝံဝါဒီဤသို့သောဝါဒရှိသူဤတိဧဝံဒိဋ္ဌိဤသို့သောအယုရှိသူသည်ဟောမိဖြစ်ပါ၏။ဘုရားဟူတောင်းကကခောက်ပွက်ဖွဲ့သူဝါဒဟူပြော။ဤတော့မြတ်စွာဘုရားကပြည်တော်မို့သူဗာပြောခြင်းနဲ့ဥစေတဝါဒပြောခြင်းနဲ့သိ။ဤတော့မြတ်စွာဘုရား ကဲဝါဒီဝရဝါဒရှိကြတဲ့ပုဂ္ဂိုလ်တွေမှာဖြင့်အမျက်ဆုံးအသာဆုံးပုဂ္ဂိုလ်ဝါဒတိုက်ပွဲမှာအတုမရှိသဘောအရာမှာလိမ္မာတော်မူတဲ့ပုဂ္ဂိုလ်ဖြစ်တော့သူရဲ့နှလုံးသွင်းဒီဘဝကသေရင်လူဘဝပဋိသေရင်နတ်ဘဝပဋိသေရင်ငရဲဘဝပဋိသေရင်တိရိစ္ဆာန်ဘဝပဋိသေရင်ပြိတ္တာဘဝပဋိသေရင် အတူတကယ်ဘဝပဋိသေရဘယ်ပဋိသေရမှတပြည့်တော်လက်မခံဘူးအလုံးပြတ်တာပဲဆိုတဲ့သူနှလုံးသွင်းကိုဗုဒ္ဓကဖွင့်မပြောဘဲနဲ့သူပြောလိုက်တဲ့စကားကအရှင်ဘောဓမာအကျုံလုပ်ပြီးတဲ့အလုံးစုံကိုငါမနှစ်သက်အဖူသောဝါဒအယူရှိသူဆိုတဲ့ အလုံးစုံကိုငါမနှစ်သက်အပ်ဆိုတဲ့သူရဲ့နှုတ်ကမြတ်ပြောတဲ့ဒီတရားနဲ့ကိုင်ပြီးတော့သူ့ကိုဝါဒအပြစ်တင်မှလေညတ်စွာဘုရားအဲ့ဒီလိုစဉ်းစားတော်မူပြီးတော့ရာဟိတိဧသာအေဂိဝသနာဒိဋ္ဌိသဗ္ဗံမေနခမတိတိဧသာပိတေဒိဋ္ဌိနခမတိ ဒီကနခါလို့မြတ်စွာဘုရားကမခေါ်။ဒါမျိုးလို့ဆိုတော့ဒီကနခါဆိုတာသူ့လက်သေးကြီးတွေအခြေထားတာကိုအရက်ကအရက်ထဲကကာလာသားတွေကလှောင်ပြောင်ပြီးတော့ခေါ်တဲ့နာမည်။တဏှိအဖြစ်ဆယ်ရည်ဒီခေါ်တာနဲ့တူးနေပါလေ။အဲ့ဒါကြောင့်ဘုရားကသူပါလဲကျွတ်မဲ့တတ္တဝါဖြစ်တော့ချီးကျူးမြောက်မြတ်။အေဂိဝသနာအေဂိဝသနာအနွယ်၌ဖြစ်တော်တကားပါတပိုင်း သဗ္ဗံမေနခမတိတိအကျွံလုပ်သည်အလုံးစုံကိုလက်မခံဘူးဆိုတဲ့
Dezen yi ya yi la de chi again a yudi a chi shi yi. Dezen yi la bi de chi to a yugo lebe. Nekamadi manita apula. Aki wadana. E. Binga jure tabami nekamadi alonzo womanita pusure. Wada chi da ro hobi. ကမ္ဘာမြေနဲ့ကမ္ဘာတီအလုံးစုံကိုအကျွန်ုပ်လက်မခံနိုင်ဘူးဆိုတဲ့သင်ရဲ့အယူကိုယ်ကိုသင်မနစ်တဲ့ဟုလားဘာလို့သူစကားကအကျွန်ုပ်ကအကုန်လုံးကိုမနစ်တဲ့ဟုလက်မခံဘူးလို့ပြောလို့ဒီတော့သင်ရဲ့အယူကိုယ်လည်းမသင်မလက်မခံဘူးပေါ့လက်မခံဘူးလားစကားကိုအမိဖမ်းတယ်အဲ့ဒီလိုမြတ်စွာဘုရားကကင်ပေးတယ် ဒီနေရာမှာနင်းနေစဉ်းစားရအောင်ဘယ်နဲ့လဲလို့ဆိုတော့လူတယောက်ကအစီအဝေးမှာရှိကလူတွေပြောပြီးတော့ထပြောလိုက်ထပြောလိုက်တယ်ဆိုရင်သူဘယ်နဲ့ပြောအာလုံးပြောဓမ္မဓကားတွေကအမဲတွေကြီးတယ်ပဲ တပ်ဗံဝုတ်တံတံမှုကအလုံးပြောအသမြစကားတွေဟာအကုန်လုံးအမှားတွေကြီးတဲ့ပဲလို့လူတယောက်ကထပြောလိုက်ရင်သူပြောတဲ့စကားလေးပဲအမှားကြီးတဲ့ပဲအမှားစီးရင်နဲ့ပါသွားတယ်အဲ့ဒီလိုပဲအခုလည်းပဲ သဗ္ဗံမေနက္ခမတိအလုံးစုံကိုအကျွန်ုပ်ဒီမနစ်သက်ဘူးလို့ဆိုလိုက်ကြတဲ့ကအလုံးထဲမှာသူရဲ့မနစ်သက်ဘူးဆိုရဲ့ဒိဋ္ဌိလည်းပဲပါသွားလို့အဲ့ဒီမေအယူကိုလည်းပဲမင်းမနစ်သက်ဘူးလားလို့မြတ်စွာဘုရားကမေးတာဒီတော့သဒ္ဒါဆိုရဲ့နှုတ်ကမြတ်ပြီးပြောတဲ့ဇာတ်ဟာ ပြောတဲ့ပုဂ္ဂိုလ်ရဲ့အလိုအတိုင်းရှိရအလိုအတိုင်းဒီအတိတ်တွေထွက်ရဖက်ရဲ့ရှေ့ကလူတွေ၄၅၀ယောက်လောက်ပြောသွားတော့နောက်တယောက်ကထပြီးအေးပြောသမျှဇာတ်ကြီးအကုန်လုံးအမှားကြီးတဲ့ပဲဆိုတဲ့အဲ့ဒီလိုပြောလိုက်တဲ့ထိုသူရဲ့အလိုကမောင်ဖြူပြောတယ်မောင်ညူပြောတယ်မောင်ညီပြောတယ် ဟုတ်လားမောင်းွာပြောတယ်အကုန်လုံးမင်းတို့ပြောတဲ့စကားတွေကအကုန်အမှားကြီးတယ်ပဲမပြောမဲ့စကားတစ်ခုတောင်မှန်တယ်လို့အဓိပ္ပာယ်ဒီလိုရှိဒါသာပြောတဲ့ပုဂ္ဂိုလ်ရဲ့အလိုကအဲဇဒါဆိုတာပြောတဲ့ပုဂ္ဂိုလ်ရဲ့အလိုအတိုင်းလိုက်ပြီးတော့အဓိပ္ပာယ်ယူပါအခုဒီနေရာမှာလည်းပဲဒီဒီကနခပရပိုက်ကဒီအသွေးမျိုးနဲ့ပြောဖို့ ဘယ်လိုပြောလဲအရှင်သောဓမ္မဒီအလုံးပြောနေတဲ့ဇာတ်ကြီးအမှားတွေပဲလို့ပြောဆိုတဲ့ပုဂ္ဂိုလ်ရဲ့ဇာတ်မှာမိမိပြောတဲ့ဇာတ်ကိုခြံထားကြံတာတွေအကုန်လုံးအမှားလို့ဆိုလိုတာပါအဲဒါလိုပဲအခုလည်းပဲကျွန်ုပ်ရဲ့အယူကိုခြံကြံတာတွေဟာအကုန်လုံးမနစ်သက်ဘူးလို့ကျွန်ုပ်ဆိုလိုပါတယ်လို့ဒီလိုပြောရင် ပြောစီရအကြောင်းရှိအဲ့ဒီလိုပါလဲသူကမပြောတော့ဘာလို့ငါဒီလိုပြောရင်လည်းပဲတနည်းနည်းနဲ့ဖယားကငါတကအပြစ်တော်တင်တော့မှာပဲအဲ့ဒီတော့မိမိရဲ့သဗ္ဗံမေနက္ခမတိဆိုတော့ဒီအယူဝါဒနှစ်သက်တရားရောင်မနှစ်သက်တရားရောင် နှစ်သက်မှန်းလဲမသိရအောင်မနှစ်သက်မှန်းလဲမသိရအောင်ယောင်တောင်တောင်နဲ့ငါလုတ်ပြီးတော့စကားထွက်မှာပဲဆိုပြီးသူပါပြောလိုက်ဧသာစေမေဘောဂောဓမ္မဒိဋ္ဌိခမတိသဗ္ဗံမေနက္ခမတိဧသာစေမေဘောဂောဓမ္မဒိဋ္ဌိခမေယသဗ္ဗံမေနက္ခမတိတိ တံပတ္တာတာတိသမေဝါတံပတ္တာတာတိသမေဝါဘောဂောဓမ္မဩဝရှင်ဂောဓမ္မသဗ္ဗံမေနက္ခမတိတိအလုံးစုံကိုငါသည်လက်မခံနိုင်
มันนึกแต่อะโซดเมอะจันโนอีอีตายาอีตาเดชิอะจันอายุดีอะทิชิอีอีตาอีอายุโกเสคเมยะอะเกยอะจันโนนึกแต่อัญญาอันตะบะเมนะกะมะติโซเรจันโนเยอายุวาดะโกจันโนนึกแต่นิยินเนี่ยดันติ โทรกรรมมีนักกรรมดีรู้เปล่าไล่แต่จนุสกาเล่เบตาธิตามีวาโทสุนิเตอัตถีดาเลอัตถะဖြစ်เลียอีตันติโทมะสกาจนุเปล่าๆตะเนี่ยอย่าอาลุเลเบคมิยะตาธิตามีวาโทสุนิเตอัตถะตะโบရှိดีดาเลอัตถะဖြစ်เลียอี ပြန်ပြီးသူပြောလိုက်အရှင်ဘောရမအကျွန်ုပ်ဤသဗ္ဗံမိနက္ခမတိဆိုသောဒီအယူကိုကျွန်ုပ်နှစ်သက်ရင်ကျွန်ုပ်ပြောတဲ့သဗ္ဗံမိနက္ခမတိဆိုတဲ့စကားလည်းပဲကျွန်ုပ်နှစ်သက်တယ်လို့အဓိပ္ပာယ်ရောက်သွားမှာပေါ့အဲ့ဒီသဗ္ဗံမိနက္ခမတိအပြင်ကျွန်ုပ်ပြောပြောသမျှသောစကားတွေအကုန်လုံးကျွန်ုပ်နှစ်သက်တယ်လို့အဓိပ္ပာယ်ရောက်သွားမှာပေါ့ မတင်မကြသူရဲ့ဝါဒကိုဖုံးပြီးတော့ပြောတယ်အဲ့ဒီလိုသူကမတင်မကြဝါဒဖုံးပြီးပြောပေမဲ့လို့အဓိပ္ပာယ်ကဘယ်လိုရောက်ကျွန်ုပ်ဒီကျွန်ုပ်ရဲ့သဗ္ဗံမိနက္ခမတိဆိုသောဝါဒကိုနှစ်သက်ရင်ကျွန်ုပ်ပြောတဲ့စကားကိုလည်းနှစ်သက်ရာကြမှာပေါ့ဆိုတော့အဲ့ဒီကပြန်လိုက် ကျွန်ုပ်ဒီကျွန်ုပ်ပြောရဲ့ဝါဒကိုလည်းမနှစ်တဲ့ကျွန်ုပ်ပြောတဲ့စကားကိုလည်းမနှစ်တဲ့ဘာသူဆိုလို့ကျွန်ုပ်ပြောတဲ့ဝါဒလည်းပဲဟိုဘဝမပါဘူးဒီဘဝနဲ့အပြတ်ကျွန်ုပ်ပြောတဲ့စကားတွေနဲ့ဒီဘဝမှာပဲအပြတ်အုပ်စေတာသူကဒီလိုယူတာဒီတော့မှမြတ်စွာဘုရား ဘာပြောလိုက်တယ်လဲဆိုတော့တေသူကသူ့ဝါဒသူဖုံးလကွယ်လအာတောခောတိအေကိဝေသနာဘဟုဟိဘဟုတရာယေဧဝမဟံသူတံပတ္တဒါတိတမေဝတံပတ္တဒါတိတမေဝတိ ဒေတိစေဝဒိဋ္ဌိနဗ္ဗဇဟံတိအင်းဉ္စာဒိဋ္ဌိဥပါဒါယဒိဋ္ဌံတိအေကိဝဒနာအေကိဝဒနာအနွယ်၌ဖြစ်သောတကားပရပိုက်ယေအကျဉ်သူတို့သည်တံပတ္တဒါတိသမေဝတံပတ္တဒါတိသမေဝတိသင်လိုပဲထိုကျွန်ုပ်ရဲ့စကားလည်းပဲထိုးသို့ဖြစ်သွားမှာပေါ့ ထိုကျွန်ုပ်ပြောသမျှတကားတွေလည်းပဲထိုကဲ့သို့သဘောရှိသည်ဖြစ်သွားမှာပေါ့လို့မလိမ့်တပတ်နဲ့အေဝံဤသို့အာဟံသူပြောဆိုကြကုန်၏မိမိဝါဒပေါ်မှာအပြစ်ရောက်မှကြောက်ဘူးဟိုလူဒီလူတံပတ်တာဒီသမေဝတံပတ်တာဒီသမေဝနဲ့မလိမ့်တပတ်ပြောကြတဲ့လူတွေအများကြီး ဒေထိုမလိမ့်ကပါပြောကြတဲ့မောင်တို့လိုလူသားတွေဒေသေဝဒိဋ္ဌိထိုမူလအယူကိုလည်းနဗ္ဗဇဟံတိမဆွံ့ကြကုန်အင်းဉ္စဒိဋ္ဌိတပါတော့အယူကိုလည်းပဲဥပါတိယံတိထပ်၍စွဲယူကြကုန်၏အေကိဝဒနာအေကိဝဒနာအနွယ်၌ဖြစ်သောတကာပရပိုင် လောကသမင်းလောကနိုင်အတောထိုအယူဝါဒကိုဆွံ့တယ်လူအပေါင်းမှာဒီထိုအယူဝါဒမဆွံ့ရတဲ့ပုဂ္ဂိုလ်တို့သည်ဘဟုမြားလာကုန်၏ဘဟုတရာအထူးသဖြင့်မြားလာကုန်၏သဘာဝနိရုဓတိအရိယအုတ်ဆောင်ဖြစ်တဲ့မြတ်စွာဘုရားကြီး ဝါဒတိုက်ပွဲဆင်နွှဲနေတဲ့စကားဆိုတော့အိုးသာသမီနဲ့တူတဲ့ဘုန်းကြီးတို့တရားနာတဲ့ပရိသတ်တို့ဒါပါပြောနေတာပါနဲ့
Di miba jangan ni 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 yang tangga miba, nyuwun ni nama ni dulu be. Eh lu kita. Niaga miba bangjo. Egi guna na. Milu be, tambangga dari da miba, tambangga dari da miba ni. Malang deba miba bi mimi ye mula ayuhole masone abian. No, mita ayuh deba tapi yuja de buku niaga da loga ma. อายุก็สนเนี่ยปกปู่ญาติญาติหมองเยญาติมาเนเนญาติหมองผู้อลุอลุก็ญาติ